เนี่ยสิมาไล่ตาอะเท้ถี่เลยมั้ยมิ่บ่มันซ้าเนี่ยซ้าตอกดิเนี่ยมาซู้ซี้ดิบาอะเท้โหถี่เนี่ยนะเว้ยมิ่ลิเวอร์มาตอกทาหูล่ะลิเวอร์ก็บาเลยตะบาวะเซบะဝင်ไปရှင်မျိုးเนี่ยထုတ်ထုတ်ထားတယ်ลิเวอร์อะเท้อาซี้ကိုနေ့စဉ်တောက်တုံးခြင်းဖြင့်အသေးဆွမ်းဆောင်မှုအောက်ကောင်းမှုစေပါတယ် Metabolic syndromes are car size got IGLAME. Do them a triglycerides or a serum yame. Nabiro do them a tweejo in a nearly subjection. Otherwise, when the Adesi Pong Yoga Pippi. Hello, Adesi Pong Yoga Pitlo, Eradi Pitala, Eradi Pitlo, Adesi Pong Yoga Pitala, but the Pitri Twinet. Adesi Rema Seria, the Pi, Miamia, Miamia, Miamia Labiro. တဲဆဲကိုကြည့်လိုက်မယ်ဆိုရင်ဖောင်ကားနေပြီတခါလေဘီမဆဲနျူကလစ်တဲ့ဘီကိုပါပါလေးချန်နေခဲ့ပြီးတော့အသေးတပင်လုံးမှာအဆီးဖြစ်တာအသေးဆီပုံရောကပေါ့အဲ့တော့တကယ်လို့ဒါကိုဂီမန်ဆိုက်ပဲထားရင်တဖြည်းဖြည်းနဲ့နက်ဖယ်ကနေပြီးတော့ဆောရပြောတဲ့အသေးဆီပုံနဲ့နက်ဆိုတဲ့အဆီကြောင့်အသေးတွေရောင်လာဖြစ်မယ်အသေးတွေပျက်စီးမယ်အသေးတွေပျက်စီးတဲ့အခါမှာ အဲ့ဒါ၆တာနဲ့တဖြင်းတဖြင်းနဲ့အသေးကင်ဆာပဲကိုကူးသွားမှာပေါ့အဲ့တော့မပေါ့ဘူးဦးဆရာသွားတဲ့အပြူဆန်အသေးစီယောဂစီဝေးတွေမှာဆိုရင်အသေးစီဘုံယောဂဦးစားပေးဦးစားပေးပါလာပြီပြီးဘူးစီဘူးကတော့ပြောမလဲစီဘူးဆိုမပြောက်တဲ့အကြောင်းအရာဘာမှမရှိတော့အကုန်ပြောက်တယ်အကုန်ပြောက်နေပြီဆိုတော့ဒီစီအသေးစီဘုံမှာဦးစားပေးရမယ်အဲ့တော့ဆရာတို့ကမြန်မာတွေက အတိတ်ကကြံခဲ့တဲ့ဘီဘိုးစီဘိုးတွေလည်းရှိသေးတယ်ခစ်တဲ့အမွေရလာတဲ့အစာမျိုးစုံတွေစားပြီးတော့အသက်စီဘုံရောကလည်းပိုဖြစ်လာတယ်ဒါကကိူးဆိုင်ပုံပေါ့မဟုတ်ဘူးအဲ့တော့အသက်စီဘုံရောကလက္ခဏာရောဂါလက္ခဏာတွေပြောပါဦးဘယ်လိုလဲဆိုရင်သူညာပတ်ချမ်းအောင်မယ်တင်းတယ်ဘယ်လိုမှမသိဘူးဆရာတင်းတယ်အရောင်းရိုက်ကြည့်လိုက်တော့မှအသက်မှာအစီအများအောင်တွေ့ရတယ်အဲ့တော့အသက်စီဘုံဆိုတာ มิมิยาก็ไม่ใช่เว้ยโอเวอร์เวทဖြစ်တယ်ဆိုရင်ကိုကျူးဆန်ပါမလို့အသက်စီပုံအဲ့တော့ယောဂလက္ခဏာသိပြီးပြီဆိုရင်ယောဂရှင်းဖြစ်သိအောင်ဘယ်လိုလုပ်ရမလဲ C-Firm caring for well-being